ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေជួសសុបាទឆမ်ပြပြိတ်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့အခုစနေနေ့မှာကံမဲ့ဒီ England Premier League ပွဲတွေက Manchester United အသင်းကဒီ Brighton နဲ့ကံမှာပေါ့လေ Brighton ကိုအိမ်ကွက်မှာကံရမယ် United အတွက်ဒါဒဏ်ရာပြဿနာကစားမားတွေရှိကြတာပေါ့လေအဲ့ထက်မှာသူတို့အသင်းရဲ့အဓိကကွင်းလေကစားမားဖြစ်တဲ့ Sovereign Emperor Bat ပေါ့လေဒီနေ့ရာသီအစမှာကလပ်သင်းကိုရောက်လာတဲ့ဒီအပြောင်းရွှေ့ဈေးကွက်ရဲ့နောက်ဆုံးနေ့မှာရောက်ရှိလာတဲ့ Emperor Bat ကို United ပြည်သက်တွေကပါဝင်နိုင်ဖို့မျှော်လင့်နေကြတယ်ဒါပေမဲ့လေ Emperor Bat က Fiorentina မှာရှိစဉ်ကလေးကရရှိထားတဲ့ဒဏ်ရာကြောင့် Brighton နဲ့ကစားမယ့်ပွဲကိုပါဝင်နိုင်မှာမဟုတ်ဘူးလို့ Eric Ten Hag ကအတည်ပြုလိုက်တယ်တောက်ကြနေကပြုလုပ်တဲ့ interview မှာဒါ press conference မှာပြောထားတာပေါ့လေ Sovereign Emperor Bat ကဖီယိုတီနာမှာရှိကလေးကရရှိထားတဲ့ဒဏ်ရာကြောင့်ဒီပွဲကိုပါဝင်နိုင်မှာမဟုတ်ပဲလွဲချော်မှာလို့ပြောထားပြီးတော့ Manchester United အသင်းရဲ့ပွဲမှာသူပါဝင်နိုင်မှာမဟုတ်ဘူးလို့ဆိုလိုက်တယ်ဒီနေရာမှာ United အသင်းကအခုလောလောဆယ်မှာဒီဘယ်လိုပြောမလဲဆိုတော့ Jadon Sancho ကအသင်းမှာပြဿနာတက်လို့မရှိဘူး Anthony ကလည်းဘယ်တော့ပြန်လာမလဲမသိကြမသိသေးဘူးလို့ပြောထားတဲ့အချိန်မှာတစ်ဖက်မှာတော့အခု club အသင်းဘက်ကဘယ်လိုပြောမလဲဆိုတော့အသင်းရဲ့နီးပြအတွက်က Brighton နဲ့ဘွဲကတကယ်ကိုရွေးချယ်စရာဖြစ်လာတယ်တော်တော်လေးခက်တယ်လို့ပြောမှာပေါ့လေဇာ Marcus Rashford ကိုညာဘက်ချမ်းမှာထားပြီးတော့ဘယ်ဘက်ချမ်းမှာ Garnacho နဲ့ထားမလားအထောင်တိုက်စစ်မှုဖြစ် Rashford Whiteland ကိုပဲသုံးပြီးတော့သွားမလားပေါ့လေ Manchester United မှာရွေးချယ်စရာအများကြီးမရှိဘူး Manchester United ကအခုလောလောဆယ်မှာဒီဒဏ်ရာကစားမားတွေတန်းပါ Mount တို့တစ်ချိန်တည်းမှာပဲခံစစ်က Rafael Varane ပေါ့လေကျွန်တော်အမြင်ပြောတာတော့ဒီဘက်မှာ Lisandro Martinez ဆိုပါကိုပြန်ပါနိုင်တယ်။ဘာကြောင့်လဲဆိုတော့သူကိုယ်တိုင်ကလည်းအစောပိုင်းတည်းကဒဏ်ရာရသွားပေမဲ့ Argentina နဲ့ခြေစပွဲကံမှုတီသွားတဲ့အခါမှာဒဏ်ရာပြဿနာမရှိဘူးအသင်းကကြေညာထားတယ်။ဒါပေမဲ့တစ်ခုပဲပေါ့လေ Eric Ten Hag အနေနဲ့ကွင်းလယ်မှာဘသူ့ကိုသုံးပါလဲ။ဘယ်ကွင်းလယ်က United ရဲ့ first choice ဖြစ်မလဲ။ Carlo Casemiro နဲ့တွဲကစားမဲ့သူကအဲရီဆင်ပဲဖြစ်ပုံများတယ်ဒီတိုင်းဆိုဆိုတော့တကယ်လို့များနီးပြကမဟုတ်ဘူးဒါညာတောင်ဘက်မှာဒီဘဲတောင်ဘက်မှာ Rushwood ကိုပို့သုံးခြင်းတဲ့ကြောင့်ညာတောင်ဘက်မှာ Bruno ကိုထားမယ်ဆိုတော့အဲရီဆင်ကအလေကိုတက်သွားနိုင်တယ်အခုလောလောဆယ်မှာအဲ့လိုတက်ဖို့ကခတ်သွားပြီဘာလို့ဆိုတော့ Emerald ပဲမရှိတဲ့ကြောင့်ဆိုတော့ Emerald ပဲမရှိတဲ့အတွက်ကြောင့်ဆိုတော့အဲရီဆင်နဲ့ဒီ Casemiro ကအတွဲမှာပြန်ဖြစ်ပြီးတော့ Bruno ကအလေမှာထားမယ်ညာဘက်ချမ်းမှာတော့ကျွန်တော်တို့ Rushwood ဖြစ်ပြီးတော့ဘဲဘက်ချမ်းကတော့ဒီ Garnacho နဲ့အထောင်တိုက်စစ်မှုကတော့Rashford ဟိုလန်ဖြစ်ပုံများတယ်ဒီခံစစ်ပိုင်းမှာတော့အခုလောလောဆယ်မှာသူတို့ရဲ့ဘယ်နောက်ခံကစားမား Reguilón ကိုခေါ်ထားသည့်တိုင်အောင်နီးပြက Reguilón ကိုသုံးမှာမဟုတ်ဘူးဘာလို့လဲဆိုပေါ်တူဂီမှာလည်း Reguilón ထက်ဒီဒါလိုကနေရာရနေတယ်တောက်လျှောက်နှစ်ပွဲစလုံးမှာလည်းကစားကွင်းရတယ်တောင်ဆက်သုံးနိုင်တယ်ဆိုတော့ Sovereign Emperor Bat က Man United အသင်းမှာဒဏ်ရာပြဿနာတွေရှိတဲ့ကြောင့်အတည်ပြုလို့အခုကံမဲ့ဒီ Brighton နဲ့ပွဲကိုလွှဲချော်မယ် Brighton ကပြီးခဲ့တဲ့ရာသီမှာ Man United နဲ့သုံးပွဲကံတယ်Manchester United ရဲ့ Old Trafford မှာ 2-1 နဲ့နိုင်တယ်။ Brighton ရဲ့အိမ်ကွင်းမှာတကူးကူးမရှိနဲ့နိုင်ပြီးတော့ဒီနှစ်သိWembley ကွင်းမှာတွေ့တုန်းကတစ်ဖက်ဂိုးမရှိသေးကြပြီးတော့မှ Penalty အဆုံးဖြတ်မှာ United က Wembley ကွင်းရဲ့ Semi Final မှာနိုင်ထားတယ်။ဆိုတော့ Manchester United တို့ကဒီပွဲကခက်ခဲတဲ့ပွဲပါ။အိမ်ကွင်းမှာကံမဲ့ Old Trafford မှာပေးသက်အပြည့်ပေါ့လေ။ Manchester United ရဲ့နီးပြား Eric Ten Hag ကအခုရွေးချယ်စရာကအခုတကယ်လို့မောက်ပြန်လာတယ်ဆိုရင်တော့တမျိုးပေါ့လေ။မောက်ပြန်လာမယ်ဆိုရင်တမျိုးဆိုတော့ခန်းစီကတော့ကျွန်တော်ထင်တော့ Martinez ကပါနိုင်တယ်။ဒါပေမဲ့ Martinez က Lisandro Martinez ကဒီ Lindelof နဲ့ပဲတွဲဖို့များတယ်။ဆိုတော့ Eric Ten Hag အတွက်အခက်အခဲတွေအများကြီးပေါ့လေ။ Jadon Sancho ကလည်းသူပြန်တောင်းပန်ရင်ပြန်ကစားလို့ရတယ်လို့ပြောထားပေမဲ့သူကမတောင်းပန်ဘူးလို့ဆိုရဲကြောင်သူလည်းမရှိဘူး။နောက်တစ်ခုကတော့တောင်းပန်မှာ Anthony ကလည်း Bessie နေမှမသိတော့တဲ့ကြောင်ဒါမှမဟုတ်ဘူးနီးပြက Rashford ကိုညာထားဘယ်ဘက်ချမ်းမှာဒီ Marshall ကိုထားပြီးတော့ Rashford Whiteland သုံးဖို့ကလည်း Marshall ကိုသူအဲ့လောက်မအိုက်နေမှာတိတ်သုံးလေးသုံးတာမရှိတော့ကျွန်တော်ထင်တော့ဟို Rashford ကညာအဲ Garnacho ကဘယ်နဲ့အထောင်မှာ Rashford Whiteland ပဲဖြစ်ပုံများတယ်ဒါကျွန်တော်အမြင်ပေါ့လေ Emerald Bat ကမပါသေးဘူးလို့ပြောထားသလိုသူတို့ရဲ့ Champion League ဖြစ်တဲ့ Bayern Munich ပွဲတော်မှာမသေးချာတဲ့အနေအထားမျိုးရှိလို့ဖော်ပြထားတဲ့ကြောင့် Bayern ရဲ့ပွဲကိုပါထပ်ပြီးစောင့်ကြည့်မှဖြစ်ပါတယ်ဒါက Man United ရဲ့ latest ပါအားလုံးကျေးဇူးတင်ပါတယ်